အရင်တော့မိဖို့နဲ့ကြော်တယ်ဗောနောဗောနောမိဖို့နဲ့လက်နဲ့တင်လက်နဲ့ချက်မိဖို့နဲ့ဟိုဟာထင်းနဲ့ကြော်တယ်အဲစီကဟာနာစီကချင်းမယူပြီးတော့ဒီစပစ်စီလေးနဲ့တို့ချဲ့တာဗောဗောတော့အာလူကိုဟိုဟာဘုံနဲ့ထက်ပြီးတော့တင်တဲ့ဆက်ထဲကိုထည့်တင်တဲ့ဆက်ထဲနဲ့တခါထောက်လာပြီးလို့ရှင်ချက်တဲ့ဆက်ထဲကိုထည့်ချက်တဲ့ဆက်ထဲကိုထည့်ပြီးပြီလားထည့်ပြီးပြီဆိုရေးဆေးတယ်ရေးနှခေါက်လောက်ဆေးတယ်ရေးဆေးပြီးပြီဆိုရင်နဲတယ်နဲပြီးတော့အာလူကြော့ဆက်ထဲကိုထည့်ဗောနောအောက်ကျဆက်တဲ့ထည့်ပြီးတော့ကိုလိုအပ်တဲ့အရသာမုံတွေကိုထည့်တယ်မျိုးစီပေါ့အဲ့ဒါထည့်ပြီးတော့ထုတ်တဲ့ကန္နာနာသွားပေါ့အချာကိုစလေယူမဲ့သူတွေရှိနေပေါ့ညီမတို့ကကိုစလေခွဲပေးပြီးတော့ညီမတနေငံလုံးဖြတ်မဲ့ပြင်နေငံချာတိပါဖြတ်မှုစိတ်ကူရရပေါ့အဲ့လိုစိတ်ကူပြီးတော့ရှိရချက်ဟာနာကအတူတူတက်တက်တက်တာနဲ့အတူအရင်ဆက်ပုံစံနဲ့သွားတော့တနည်းဆိုရင်ယူရတဲ့အရင်ကလည်းကြည့်တယ်ဟိုကိုကလည်းဒီလုပ်ငန်းထဲပတ်စံတယ်အမျက်လည်းပြန်ရတယ်ပေါ့နော်အဲ့ဒါကြောင့်ဟိုဟာနာကိုကျေးဇူးတင်တယ်ပေါ့ဟိုနောက်နေ့တွေလည်းဆက်ပြီးတော့ယူအောင်ပါ။ဒါပေမဲ့လုပ်ငန်းလေးတိုးချဲ့မှာပေါ့။အဲ့ဒီတော့ဟာနာမိသားစုဝင်အကုန်လုံးကျေးဇူးတင်တာရှင့်။